မင်္ဂလာပါရှင်ကချင်အိမ်လွှမ်းပြည်မှာကြိုဆိုပါရရှင်ဒီနေ့တော့အန်ဒီချက်ကချင်ချက်လေးချက်ပြပါမယ်ချက်ကချင်ချက်လေးချက်ပြပါဆိုတဲ့သူတွေအတွက်ကိုအန်ဒီချက်ကချင်ချက်လေးချက်ပြပါမယ်ရှင်ပါဝင်ပစ္စည်းလေးတွေနဲ့အန်ဒီမိတ်ဆက်ပေးပါမယ်ဒါလေးကကြက်ရင်မုံလေးပါကြက်ရင်မုံလေးရဲ့ဒါကဖက်ဖက်ရွက်လေးနဲ့ရှက်နဏလေးနဲ့ကိုလီးထားတာပါဒါကြက်သွန်ပြူချင်းလေးကိုထောင်းထားတာပါမြုပ်သီးစိမ့်လေးပါကြက်သားမုံစာစနွင်းမုံတကြပင်းငံပြားကြီးသမယာကြီးလိုအပ်ပါတယ်အနီချက်ပြပါမယ်အနီချက်ဖို့အတွက်ကိုကြက်သားလေးကိုအရင်နေပါမယ်ကြက်သားလေးကိုအရသာထည့်ပါမယ်ကြက်သားမုတ်လေးထည့်ပါတယ်စားထည့်ပါတယ်စနွင်းမုတ်လေးထည့်ပါတယ်ဒါလေးကတကြားလေးပါအရသာကတော့မိမိစိတ်ကြိုက်ထည့်နိုင်ပါတယ်မပါမဖြစ်ပါရမှာတော့ပဲငန့်ပြားကြီးအကြည်ပါပင်ငံပြားရဲ့အကြည်လေးကိုဒါအန်ဒီချက်ရင်မုံလေးတချမ်းမှာတချမ်းကိုပင်ငံပြားရဲ့အကြည်ကိုအန်ဒီစပွဲထမင်းသားစွန်းလေးနဲ့တစွန်းထည့်ပါတယ်။သမယာရည်လေးကိုတစွန်းထည့်ပါမယ်။သမယာရည်လေးကလည်းတစွန်းထည့်ပါတယ်။ဒါလေးကအန်ဒီချက်သွန်ပြူချင်းလေးရဲ့စပလင်လေးရဲ့ထောင်းထားတာပါ။မြေဦးသီးစိမ့်လေးပါ။ဒါဖက်ဖက်ရွယ်လေးနဲ့ရှမ်းနဏလေးနဲ့ကိုပပလေးလီးထားတာပါအဲ့ဒါကိုအကုန်မထည့်ပါဘူးเนาะအနည်းတဝက်ပဲထည့်ပါမယ်ပြီးရင်အရာသာလေးကိုဝင်သွားအောင်နည်းပါမယ်ရသဝင်သွားအောင်တည်တည်ချာချာလေးနဲ့ပေးပါမယ်နော်ပုံမှန်ဆိုရင်တော့လေအရသနေပြီးအနည်းဆုံးနာရီဝက်လောက်တော့ထားရတယ်နော်အဲ့ဒါမှအရသပို့ပြီးတော့စားလို့ကောင်းတာပါနေစားချက်ပါမယ်နော်ကြက်သားလေးကိုလေအရသာဝင်အောင်အရင်လုံးပါမယ်စီလုံးဝမထည့်ပါဘူးเนาะကြက်သားနေရာမှာလေစိုက်တဲ့အပားသုံးလို့ရပါတယ်เนาะငားလည်းသုံးလို့ရပါတယ်ဟောအတုံးတုံးတဲ့အခါလဲမိမိစိတ်ကြိုက်တုံးလို့ရပါတယ်เนาะအဒီကတော့တေးလေးတွေပဲအလွာလေးတွေတုံးထားပါတယ်မြန်မြန်ကြက်အောင်လို့ပါစီလုံးဝမထည့်ပဲနဲ့ကြက်သားလေးတွေတင်းလာတဲ့အချိန်လုံးပါတယ်เนาะကြပါလေးလည်းတင်းလာပြီအနံ့လေးလည်းတော်တော်လေးကိုမွေးလာပြီအရသာလေးလည်းဝင်လောက်တဲ့အချိန်ကြတော့မှရေလေးနည်းနည်းထည့်ပါမယ်ရေလေးနည်းနည်းထည့်ပြီးတော့ကြပါလေးနူးသွားဖို့အတွက်ကိုခဏလေးအုပ်ထားပါမယ်နော်ခုလောက်ဆိုရင်တော့အသားလေးတွေလည်းနူးလောက်ပါပြီအကြာကြီးမချက်ရပါဘူးနော်15မိနစ်မိနစ်20အဲ့လောက်ပါပဲကြီးရတော့လေးကြိုက်တဲ့လောက်ထည့်ပါနော်အမေကရေလေးဆက်ဆက်လေးပဲနည်းနည်းလေးပဲထည့်ထားတာပါနော်နောက်ဆိုရင်ရပါပြီရတဲ့အချိန်မှာအနီချက်နဲ့တီးထားတဲ့အရွက်နောက်ထပ်တဝက်ကိုခြကန်ဒီမှာအနီထည့်တာပါနော်ရန်ကိုမွေးပြီးရတာရှိရဲ့ကြက်ကချင်ချက်လေးရပါပြီရှင်
ဒါဝိတ်ချတဲ့သူတွေအတွက်ဆိုလဲအရန်အဆင်ပြေတယ်နော်စီလည်းမပါတော့လीရပါပြီရှင်ချက်ကချင်းချက်လေးရပါပြီရှင်